မွန်ပြည်နယ်တန်ဖြူစရက်မြို့နယ်ကြိုက်ခံပြီးစူတောင်းပြေရေးလေဖျားကိုတွားတဲ့လမ်းမကြီးတစ်လျှောက်ကကျေးရွာတွေမှာအပန်းဖြေကမ်းခြေတွေအများကြီးရှိပါတယ်။အဲ့ဒီထဲကကရက်ထောက်ကျေးရွာကနေတမိုင်းနီးပါရှိတဲ့ကြိုက်ခံပြီးဆက်ဆက်ခရီးစဉ်ဒေသနဲ့တက်ဆက်သေးတွားရောက်နိုင်တဲ့တဘာဝကြောက်ပကြီးကမ်းခြေကိုကျမ်းမာရေးကမ်းခြေလှုပ်ဖို့စီစဉ်နေတာပါ။အဲ့ဒီကမ်းခြေဟာတဘာဝလှတွေကိုအခြေခံထားတဲ့ခရီးသွားနေရာတစ်ခုဖြစ်တာကြောင့်အခုဆိုရင်ဟိုတယ်နဲ့ခရီးသွားလာရေးဝန်ကြီးဌာနကအကြံပေးတဲ့အတိုင်းအကောင့်ထဲပေါ်နေတယ်လို့လုပ်ငန်းလုပ်နေတဲ့ဦးအောင်ကျော်မိုးကအခုလိုပြောပါတယ်။ဟိုတယ်နဲ့ခရီးသွားကတော့သူတို့အကြံပေးတယ်ပေါ့နော်ဟိုလိုလုပ်တယ်။ကျွန်တော်တို့ပုဂ္ဂလိကဆိုတော့ကျွန်တော်တို့စိတ်ကူးနဲ့ကျွန်တော်လုပ်ကြတာပေါ့။ဒါမှဆရာအဲဒီသူကြီးတွေပဲပြည်တဲ့ကြာတယ်ကျွန်တော်ယူတာပေါ့လေ။ကျွန်တော်လုပ်ကျင်တာကတက်မရေးကမ်းကြီးပေါ့။အဲဒီကောင်းရင်တရမယ်ဟိုတော်ဟိုတော်တဲ့သွားမှဆိုရင်ကွန်တိုလေးနဲ့လမ်းလေးနဲ့အေးစီတဘာဝအတိုင်းပေါ့ဒီကောင်းရင်တရရှိလို့ရတယ်ပေါ့တစ်ပင်တိရိပ်ဝိုင်းအောင်ပေါ့။နောက်ဒီဘက်ကျမဆိုရင်ကြောက်ဆောင်နေပေါ့နော်။ကြောက်ဆောင်ဒီကြောက်အခင်းကျင်းနေပေါ့နော်အဲ့လိုကြည့်တယ်မတဘာဝအတိုင်းပေါ့လေမင်းကလမ်းလျှောက်တဲ့လမ်းကတမိုင်းကျော်တော့ရှိတယ်ခင်ဗျလက်ရှိမှာတော့မွန်ပြည်နယ်ကရင်ပြည်နယ်ပဲခူးရန်ကုန်ကခရီးသွားတော်တော်များများလာရောက်လဲပတ်နေကြပါတယ်အဲ့ဒီနေရာမှာစပိန်စီရာလမ်းလျှောက်သားတွေကိုလည်းလှုပ်လို့ရတဲ့အပြင်လေကောင်းလေတန်တွေကိုရှူတဲ့လေကျင်ခန်းတွေနဲ့လှုပ်လို့ရတာကြောင့်လဲပတ်ဖို့လာသူတွေပိုများလာတာပါတန်ဖြူစရက်ကနေကားနဲ့ပဲဖြစ်ဖြစ်ဆိုင်ကယ်နဲ့ပဲဖြစ်ဖြစ်မိနစ်20လောက်သွားရင်ရောက်တဲ့နေရာမှာရှိတဲ့အတွက်ခရီးဝေးမဟုတ်လို့မွန်ပြည်နယ်ကိုလာရောက်သူတိုင်းအဒီကမ်းခြေကိုတွားရောက်ကြတယ်လို့သိရပါတယ်လက်တလုံးမှာကတရလမ်းလဲခင့်နေတာကြောင့်လာမယ့်ဒီဇင်ဘာလဆိုရင်တော့ခရီးသွားတွေပိုပြီးဝင်မယ်လို့ခန့်မှန်းထားတာပါတဘာဝကြောက်ပကြီးကမ်းခြေကို2019ခုနှစ်ကစတင်ဖော်ဆောင်ထားတာဖြစ်ပြီးအခုဆိုရင်မွန်ပြည်နယ်ဒေသဆိုင်ရာခရီးသွားလုပ်ငန်းကော်မတီကလည်းခရီးသွားလုပ်ငန်းဖွံ့ဖြိုးရေးအတွက်ဝိုင်းဝန်းကြိုးပမ်းဆောင်ရွက်နေတယ်လို့သိရပါတယ်ရှင်။